မင်္ဂလာပါကျမရနာပါမိုင်းခက်ဆန်ရနာဆိုတဲ့ YouTube channel လေးတစ်ခုကိုထောင်ထားပါတယ်ကျမအခုတစ်ခေါက်မှာတော့ဘာသာပြန်လိုက်တဲ့အခါဘာလို့ဆိုလို့ချင်မှမသိပဲရည်စရာမြန်မာပြန်လိုမျိုးဖြစ်လာတဲ့ခိုက်တန်းကြုံတွေ့ဘူးပါသလားအဲ့ဒီလိုဖြစ်တာဟာတဲ့မှာမဟုတ်ပါဘူးအဲ့ဒီစကားလုံးကိုဘယ်လိုသုံးထားတာပါဆိုတာကိုမလေ့လာထားမိရင်တော့သင်ပြီးဖြစ်သွားပါပြီ I'm just kidding. Today my topic is about the word tell. Tell has two meanings. The first one is you can use the word tell when you talk about something to someone. You can translate as telling an event. The second meaning is know and understand. I'll give you some examples. I can tell that when he's looking at me like this, the meaning of I can tell is I know I understand. သူငါ့ကိုလေဘာလို့အလိုကြည့်နေရလဲဆိုတာကိုငါသိတယ်ငါသဘောပေါက်တယ်ငါနားလည်တယ် I couldn't tell if it was a toy or a doll အဲ့ဒါကအယုံမလားကစားစရာအယုံလားဆိုတာကိုငါမသိခဲ့ဘူးငါမခွဲခြားတတ်ခဲ့ဘူးငါမခံမနိုင်ခဲ့ဘူးအခုတစ်ခါမှာတော့ tell ကိုဘာသာပြန်တဲ့အခါအတိတ်ပဲနှမျိုးရှိတယ်ဆိုတဲ့အကြောင်းလေးကိုဒီမှာပြပြပေးခဲ့ပါတယ် If you are interested in my video, please subscribe to my channel. Thanks a million. See you in my next interesting video. Bye. ပြန်လည်ဆုံတွေ့ပါမယ်ရှင်တတာ